ြိုင်ချင်တာကိုပြိုင်ပါမာနတွေပြိုင်နေတာလားခဏလောက်ရပ်ပြီးစေတနာချင်းပြိုင်ကြည့်ပါလားအလှတွေပြိုင်နေတာလားခဏလောက်ရပ်ပြီးစိတ်ထားချင်းပြိုင်ကြည့်ပါလားအိုင်ဆိုင်မှုတွေပြိုင်နေတာလားခဏလောက်ရပ်ပြီးအဲချမ်းမှုတွေပြိုင်ကြပါလားပညာတွေပြိုင်နေတာလားခဏလောက်ရပ်ပြီးလူသားအကျိုးကိုအတူတူလုပ်ကြည့်ပါလားကြောချားမှုတွေပြိုင်နေတာလားခဏလောက်ရပ်ပြီးနိုင်ငံအတွက်အမျိုးဘာသာသာသနာအတွက်ကြိုးစားကြည့်ပါလားဂုံပကတနာတွေပြိုင်နေတာလားခဏလောက်ရပ်ပြီးစည်ရဲသားတွေကိုဝင်းဝန်းပေးကမ်းကြပါလားလောဘတွေပြိုင်နေတာလားခဏလောက်ရပ်ပြီးနင်းကြတဲ့သူတွေရဲ့ဘဝကိုမြင်အောင်ကြည့်လိုက်ပါလားအမြင်မတူညီမှုတွေကိုငင်းခုန်နေမှာလားခဏလောက်ရပ်ပြီးသူ့အတွေ့ကိုအတွေ့ညှိကြည့်ပါလားအတတွေပြိုင်နေတာလားခဏလောက်ရပ်ပြီးချားထဲကမေစာပြင်းလဲတွေကိုသနာကြည့်ပါလားမိတ်ဆွေအားနည်းချက်ရှိနေသူအချင်းချင်းပြိုင်တင်တာကိုပြိုင်ပြီးမပြိုင်တင်တာကိုနှစ်ဦးစလုံးရှော့ချနိုင်တာလောကကိုအလှဆင်ကြပါစို့